ဒီလိုရံငါးရက်ခဏခုနဲ့တဘူရလာငါးရက်နေ့သုဘာနေငါလို့ဖြစ်တဲ့ရရှိနေတော့စိတ်နဲ့တောင်းကြောင်းတဲ့အကြောင်းတရားကတူဖြစ်သူကိုအင်းကျင်းအဖတ်ဝေါမြင့်နေခြင်းတော့ခင်တဲ့တော့အမှုထား၏ကိုအင်းကျင်းဤ28နှစ်ကျော်မွေးနေ့မင်္ဂလာအထိမ်းမှအဖြစ်သောအလုဒနာဘွဲနဲ့အနုမောဒနာတရားအဖြစ်ဟောကြားတော်ကဏ္ဍဇတုတ်တံတရားဒေသနာတော်ရှိရှိဟောအောင်မြေပဲဇာလန်လေးတစ်ခုဖြစ်ပါတယ်နော်ရှိရှိတရားကောင်းတွေကမိမိတို့ရဲ့စိတ်ကြည်ကိုစင်ကြယ်တန်ရှင်းသွားအောင်ဘယ်သူဘယ်ဘက်မင်းကအဖြစ်ပြုရင်ကောင်းလဲဆိုကြရဲ့မိမိတို့ရဲ့စိတ်ကြည်စင်ကြယ်တန်ရှင်းခြင်းနဲ့ဆိုရင်ရှိရှိတရားကောင်းတို့ကိုအတုကြည်ပြီးမည်သို့မည်ပုံပြည့်ခြင်းတဲ့နဲ့လိုက်နေတဲ့လေဆိုတော်လေးတွေကိုသဘောပေါက်သိခြင်းနဲ့အတွက်ဒီကံနဲ့ဆက်ဒီကံတော်ကိုဟောကြားခြင်းဖြစ်ပါတယ်ဒီကံနဲ့ဆက်တော်ကဘယ်ဒီကံမှာဖြစ်ပေါ်လာတယ်လို့မင်းရင်တော့မင်းတို့မြတ်စွာဘုရားတခင်ကပိလောနေပြီးတော့ကိုအမိပြုပြီးမိကြောတာယုံကြောင်းတဲ့အတွက်နဲ့တရင်တော်ဆန္ဒတော်မူခြင်းဖြစ်ခြင်းဒီဝိဟာရစာရိကခေါ်တဲ့ကျောင်းရှင်ဖြစ်နေခြင်းဆိုတဲ့လုံငယ်ရဲ့တခုကိုနတ်နေကြအခါပြုတော်မူပါတယ်။ဉာဏ်ဒီကံလေးတခုရရှိတဲ့အချိန်ခါမှာဖျက်ရှင်ပြီးကျောင်းရတော်မူတယ်။ကျောင်းရှင်လိုက်တဲ့အချိန်ခါမှာနောက်တော်ကပါလာတဲ့ရှင်အနန္ဒကရှင်အနန္ဒကိုရမြတ်ကလည်းမြတ်စွာဘုရားရှင်ကျောင်းရှင်တော်မူကြီးဆိုတဲ့အကြောင်းကိုသိအပ်တော်လဲ။ဘုရားရှင်တို့သည်ဘောပေါ်လာခြင်းဖြစ်လို့ရှိရင်ဘုရားရှင်တို့ရဲ့အဋ္ဌကံရှိဖို့ထားတဲ့ပါရမီအရှင်ဝါဒရဲ့ဆိုရင်တတ္တိကြောင့်ယောဂီတော်တွေဟာကုံမျိုးပြီးဖြစ်ပေါ်လာတယ်။သောတော်ကရှင်သောယောဂီတော်တွေဟာထန်းလုံးကပမာဏအခိုးလိုက်ပုံတရံဖြစ်ဖြစ်ပေါ်လာပြီးတဲ့နောက်ဘုရားရှင်ရဲ့ဥက္ကုံတော်ကိုလက်ရရဲ့သုံးပါးလောက်လှည့်ပြီးတဲ့အခါကျတော်လေးစီတို့ရဲ့အကြောင်းမှတစ်ဖန်ပြန်ပြီးကြွကြောက်ပေါ်တတ်ပါတယ်။နောက်တော့ကပါလာတဲ့ရှင်အနန္ဒကိုရမြတ်ကဒီအထိမ်းမှတ်ကိုနှမ်းပြီးမြင်လိုက်တဲ့အချိန်ကဘုရားရှင်ကြီးကျင်းရတော်မူပြီးဆိုတာသိတယ်။ဘုရားရှင်ကမူရာတိတဲ့အခါဘုရားရှင်တို့မိဒီမှာအကြောင်းမရှိဘဲနဲ့ကျင်းရတော်မူလို့ဓမ္မတာမရှိဘူး။ဘယ်လိုအကြောင်းကြောင့်ဘုရားရှင်ကျင်းရတော်မူပါသလဲဆိုတော့ရှင်အနန္ဒကလက်ဥပ္ပမိုးပြီးတော့ဘုရားရှင်ကျင်းရတော်မူရခြင်းအကြောင်းကိုမင်းများထောက်ထားတော်မူပါတယ်။အဲ့ဒီဒီကမှာဘုရားရှင်ကရှိစီဟောအောင်မိပဲဖြစ်တဲ့ဒီကနေ့ဆက်အဒေသနာလေးကိုစတဲ့ဤတန်းပြောပြီးတော့ဟောပေးတယ်နော်ဘုဒ္ဓဘုဗ္ဗံအနန္တကာနနာမဣတိအဟောတိသောဣမတမင်းဘူမိပတိတေဝိသတိဇာယိဇာနာရတောတတတိလာတေဇေနတက္ကတဘောနံကံပိတိလိတကရဏဝတ္တဝတ္တဟုထုနာအဘဂတတသေရေနယစီတောအလိတအာထရိအနန္တညီဘောအနန္တဘုဒ္ဓပုဗ္ဗံဟိုရှိရခြင်းဒုက္ခဖြစ်တဲ့ဘုရားကာဏောနာမဣတိကာဏအမိရှိသောယတေသူအဟောတိဖြစ်တဲ့ဘုရားကြီးဘောထောကာဏယတေသည်ဣမတမေဘုံဤကရေတေဤမြေအယ၌ရာယီဇဝိဇာနေရှိသည်ဖြင့်ဇာနာရတောဇာ၌ဘုရားပြောပိုင်းနှိမ့်ချက်သည်ဖြစ်၍ဝိသတိနေတံကျက်ကုန်၏ကာဏယတေဘောအရုံးကကဏ္ဍယတိအဖြစ်နဲ့နေထိုင်ခဲ့ဘူးတဲ့နေရာလေးကိုပြောခြင်းကလည်းညွှန်ပြတော်မူပြီးတော့ရေရှိနေခြင်းတုံးကကဏ္ဍအမည်ရှိတဲ့ယတိဟာဒီနေရာမှာဇာတိဝင်စားပြီးတော့ဇာတိတရားနဲ့မှုစီရောပြောပဲနှိမ့်ချိုင်စွာဖြင့်နေထိုင်ခဲ့ဘူးတဲ့။ဘယ်နေတော့ယောဂီတော်ကောင်းကြီးဇာတိကိုဝင်စားပြီးတော့ဇာမမှုစီရောပြောပဲနှိမ့်ချိုင်ပြီးနေထိုင်ခဲ့ဘူးတဲ့နေရာလေးတစ်ခုကိုအမှတ်မရကြဘူးလား။ဟမ်အရှိကတော့နည်းနည်းနဲ့နော်အဲဒီလိုနေရာမျိုးလေးတစ်ခါပေါ့ဝေကိုလိတ်ကောင်းတဲ့နေရာလေးတစ်ခုဖြစ်ပါဘာဖြစ်လို့လဲဒီလိုဒီသာလေးတစ်ခုကိုရောက်ခဲ့ငါဒီချင်းကဒီလိုဇာတိဝင်စားပြီးဇာမမှုတွေပြောခဲ့နှိမ့်ချိုက်ဖြစ်တယ်ဒီလိုကောင်းသူဖြစ်ခဲ့ဘူးတယ်လို့မိမိကိုယ်ကိုမိမိသိခဲ့တယ်ဆင်းသွေးချင်းကမှအတိတ်ခန္ဓာလေးကိုအခြေခံပြီးတော့ဖြစ်တဲ့ဝမ်းမြောက်ဖို့ပြီးပြီးဗမောက္ခတရားတွေဖြစ်ပေါ်လာကြပါတယ်နော်ဒီမှန်လည်းတဲ့အချိန်ခံထားလိုက်အောင်တော့ခုဘာဖြစ်လာလဲတတံထောကနယတိဤသီလတိသီလတိလတကုဤအနုဘောကြောင့်သတ္တနတ္ထုတနေတကမိဘဝနံပန္တုကပလံပန္တုကပလံမြတ်သောဖြတ်လိကံပြီးတောင်းလို့ခေဘဝနံ
နတ်ဘုံဘိမှန်ဒီကံပြီးတောင်းလို့ခဲ့လေဒီကံနဲ့ရတဲ့တိလတေကိုတေဇောအနုဘောတိကလက်အကောင်းနဲ့အတွက်တရားတော်တရားရဲ့နတ်ဘုံဘိမှန်ဒီကတောင်းလို့နေပြီအဲဒီလိုတောင်းလို့တဲ့အကြောင်းကိုဘုရားရှင်ကအရှင်အမြတ်တေကိုမိကြလိုက်တယ်ဒါလေးကိုငါဘုရားရှင်အမှတ်ရတဲ့အတွက်ငါဘုရားရှင်ကျုံးနေဆိုပြီးတော့ရုံးရတော်မူရခြင်းအကြောင်းကိုပြောကြလိုက်တဲ့အခါအမိတ်ရှိလိုက်တဲ့အခါကာနယလိရဲ့အကြောင်းလေးကသိပြီမထင်ရှားသေးတဲ့အတွက်ရှင်နန္ဒကိုရောင်မြတ်ကကာနယလိရဲ့အကြောင်းကိုပြန်ပြောင်းပြီးဟောတော်မူပါဆိုပြီးတော့ရှေ့ရှင်ဟောအောင်မေကိုဇာလန်တစ်ခုကိုဟောပြပြီးတော့မူပါတယ်နော်မူရထဏီညာရဲ့ရှင်ကိုယောကြီးညှောပန်းပြီးတော့နားနေတဲ့ပုဂ္ဂိုလ်တွေအတွက်ဒီဇာလန်ကြီးကတော်တော်အောင်မေကိုအမှတ်ရဖို့ဖြစ်နေတယ်နော်အဲဘာဖြစ်လာလဲသတိင်္ဂဗာရဏီဒီမှာပြမရာမင်းသိပြီအုတ်ချုပ်မြင့်တော်မူခဲ့ပါရဲ့အဲဒီတော့မင်းသိတဲ့အချိန်ခါမှာခရီးရှိစေကပေါ့ရှင်းရှင်းရှင်းခင်ခလာတော့နော်ခရီးရှိစေဆိုလို့ရှိရင်တော့အထက်တန်းကတတိယရုပ်ဖြစ်တဲ့အတွက်ခရီးရှိစေလို့ပြောတော့ပါအမှန်ကတော့ခရီးရှိစေမှာကအကျော်ဝဆန်းတဲ့ပုဂ္ဂိုလ်ကြီးပါအဲဒီဘုံသားကြီးတို့မှာသာမရှိဘူးသမီးကြီးရဲ့အချင်းကကြတဲ့ဒီပေါ်လာကြီးကလီလာဆော့ပြီးပြီးတော့သာရဖို့ရန်အတွက်စုတောင်းပန်းဆောင်ပါတယ်။ဒီအချိန်ကမှဦးဇင်းတို့ဘုရားအလောင်းတော်ကလည်းညမီမရေဒီယိုစုပြီးပြီးတော့ဘုံပုံလေးမှကြီးရဲ့ဝမ်းကြံတိုက်မှပြိတန်လေးပြီးနေခဲ့။ဒါပြင်နဲ့ထို့ဘုရားမှဘုရားအလောင်းတော်ရဲ့အသာအရေးအဆင့်ကမဲနေတော့အယောင်အဆင့်ရှိနေတဲ့အတွက်ကြောင့်နမေနဲ့အချိန်ခါမှကန္နကုမာရကန္နသရောသဆိုပြီးဒီလိုနာမည်ပေးထားတယ်။ဘုရားရောင်မင်းနေတယ်ဆိုတော့လေမဏိပတိမာဝိယဆိုပြီးတော့အထက်ကရကတော့ဒီလိုဖွင့်ထားပါတယ်နော်။ဗရဏမျိုးအစင်းနဲ့တော့အလွန်ကျဉ်လင်တော့ပါမည်အလွန်နှောက်ပါတည်တယ်နေတဲ့မျိုးမင်းချင်းတစ်မျိုးဖြစ်ပါတယ်။လောရတန်တံပုံတံမျိုးကလည်းအလွန်တည်တယ်အရွယ်ရောက်လာပြီ။ရောက်လာတဲ့အချိန်ခါကျတော့တစ်စိတ်ချမ်းနေကြည့်တယ်အချိန်ခါမှတက်ကတော့သွားပြီးပြီးပါလိမ့်စားပညာသင်ထိုင်တယ်ဉာဏ်တင်ပြီးတော့တက်တဲ့လောကကြံလာတဲ့အချိန်ခါမှာတင့်လျော်လျောက်ပတ်တဲ့အမျိုးကောင်သမီးတဦးနဲ့မိဘတွေကအလိုမတူတော့လဲအတင့်လက်ထပ်ပြေးသွားလိုက်။ဒီလိုရိကိစ္စစီဝရိကိစ္စတွေကိုဥဆောင်ပြီးတော့တာဝန်ယူထမ်းရတယ်။တချို့မိဘတွေကွယ်လွန်သွားပြီ။မိဘတွေကွယ်လွန်သွားတဲ့အချိန်ခါကျတော့လူပါလို့တလေ။ဒီနေ့လူစင်းစားတယ်နော်။တခြင်းကဒီကတန်းရဏနာကုထာဂါရဟိလောကိတဝဝရပဏ္ဏကမိစ္ဆသတ္တသုဏပါတအာရပိတဝါဣတိကန္တနာအတုကိလဥပ္ပါဒိတဣတိကန္တနာအတုကိလဥပ္ပါဒိတံဟိဘုဗ္ဗမြတ်တိဟိသောနာပတ္တိလိခိတံဣအခရဏိဒိဋ္ဌိဝါဒိဒိဋ္ဌဝါစင်တိတိအထဒုက္ခနဲ့ဣဃဒုရတာတဏိတ္တ၌သောထုကန္နာသရောသတိယရဏကုထာဂါရဏိယရဏတိုက်ခန်းသောကိုဝိနောကိတဝါကြည့်ရှိ၍ဝရပန်းငင်္ဂမိသောကံတော်မြတ်သောပရင်ထက်၌ဤနေ့၌ရဲ့သုဏပတ္တံရှုပင်သောကိုအာရပိတ္တဝဆောင်ရည်၏ဣတိကန္တနာဤမြတ်တော်သောဥစ္စာနှင့်ဤကအတုကိနဤအမည်ရှိသောပုဂ္ဂိုလ်သည်ဥပ္ပါဒိတံဖြစ်စေအပ်ခဲ့လေ၏ဣတိကန္တနာဤမြတ်တော်သောဥစ္စာနှင့်ကိုကအတုကိနဤအမည်ရှိသောပုဂ္ဂိုလ်သည်ဥပ္ပါဒိတံဖြစ်စေအပ်ခဲ့လေ၏ဤသည်ဤသို့လျှင်ပုဗ္ဗမြတ်သူဟုရှိရှင်မျိုးသားချင်းတို့ကသောနာပတိရှိရာဖြင့်လိခိတံဤထာအကုံသောအခရာဤအခရာတို့ကိုသိတော်မူ၏ရှင်လေးသည်ဉာဏ်ရှိရှိကုသလေးသည်သင်္ခါကဝင်ဒီနေ့တည်းယရနာတိတ်ခန်းနေဖွဲ့ယရနာအစုကုန်လေးကိုနှမ်းမြှောက်ကြည့်ပြီးတော့ရှင်ပင်လာထက်၌မှတ်သားထားတဲ့အခရာလေးကိုသူကဖတ်ကြည့်တယ်နော်ဤထံတော်သောဥစ္စာနှင့်လေးကဤဤသောအဖို့ဤဤသောအဖကပြုလုပ်ခဲ့တယ်ဤရတော်သောရှိရှင်ဥစ္စာဖြစ်လေကတော့ဤမီသောအဖို့ဤမီသောအဖွားလေးကပြုစုပြုထောင်းခဲ့တဲ့ဆက်လေးဖြစ်ရှင်ခုနှစ်ဆက်မျိုးခုနှစ်ဆက်တဲ့အောင်သူဆုံးရှင်ဖွေထားခဲ့တဲ့ဒီရှိရှင်ဥစ္စာရဏအစုအပေါ်မျိုးကိုကြည့်ပြီးတော့သူကရှင်လီလာလေးဆက်ဒီအခါလေးဖတ်ပြီးတော့သူကလည်းသင်္ခါလေယေဟိဤမန္တနာဥပါတိတဒိဏပညာခဲ့တိဏမေဝပညာယတိယေဟိယင်ပုဂ္ဂိုလ်တော်ဒီကဤမန္တနာဤဥစ္စာနှင့်ကိုဥပါတိတံဖြစ်စေအပ်ခဲ့လေသည်ဣထောဥစ္စာနှင့်ကိုသူဆုံးချဖွေသွားကြတဲ့ပုဂ္ဂိုလ်တို့ဒီကနာပညာယံတိမတင်ရှားကြတော့ကုန်။ဒါနဲ့မေဝဒီပုဂ္ဂိုလ်တို့သူဆုံးချဖွေထားအပ်တဲ့ရှိရင်ဥစ္စာနှင့်ဒီကနဲ့ပညာယတိသင်္ချာတိရှိရဲ့နေရတည်း။ဒီပုဂ္ဂိုလ်တွေ
ဒီလိုဥစ္စာနဲ့လို့သူတို့ကကြောက်ဖွေးသွားကြတယ်။ကြောက်ဖွေးသွားတဲ့ပုဂ္ဂိုလ်တွေကတော့မရှိကြတော့ဘူး။သင်္ချာတယောက်မှမရှိတော့ဘူး။ယင်းပုဂ္ဂိုလ်တို့သူဆောင်ကြောက်ဖွေးထားတဲ့ဒီလိုဥစ္စာနဲ့လေကတော့သင်္ချာတူရှိပြီးတော့နေတော့တယ်။အေကောပိဣဒံတနံဟိတောဘဂတောနမနတိ။ဒီကောပိသူဆောင်ကြောက်တဲ့ပုဂ္ဂိုလ်များတည်တော်လက်ဆက်ဣဒံတနံဤဥစ္စာနဲ့ကောပိတဝါယူဆောင်ဖြင့်ဂတောနမတမနောလောကတော်သွားနိုင်တဲ့ပုဂ္ဂိုလ်မျိုးကြီးကနတ်တိမရှိလေ။ဒီဥစ္စာနဲ့ဒီကိုယူဆောင်ပြီးတမန်တော်လောကတော့သွားနိုင်တဲ့ပုဂ္ဂိုလ်ဆိုတာတရားမှမရှိခဲ့ပါလား။နာခောပါဏတံသာဓနာပန္နိကမတိတောဗရလောကံဇံတုံ။ဓနာပန္နိကဥစ္စာတို့ကိုဗန္ဓိယဝါထုတ်၍ဗရလောကံတမန်တော်လောကတော့ဇံတုံယူဆောင်ရသောအန္တောဟနာခောပါဏတကမတကောင်းဒီလာလေဒီ။ဥစ္စာတွေကိုအထုတ်ကြည့်ထုတ်ဆုံးပြီးတော့ဒီဥစ္စာတို့ကြီးကိုပတ်ပြီးတမန်တော်တို့ကရည်ဆောင်သွားနေတဲ့ပုဂ္ဂိုလ်ဆိုတာတယောက်မှမရှိပါလား။ဘေဇနာဝိရဏသာဒရဏဘာဝေနာတိအတ္တရတ္တနာသာဒနံသာရော။ဘေဇနာဝိရဏယံသူငါတံတို့နှင့်သာဒရဏဘာဝေနာဆက်ဆံနေသည့်အတော့ကြောင့်အတ္တရတ္တအနိတ္တရဘာမစံမေဟသောတဏ္ဍာစီစဉ်ဥစ္စာဟု။တဏ္ဍာစီစဉ်ဥစ္စာ၏နာရောအနိတ္တရာတိကဌာနဒါနတရားပါပေသည်မျက်စိနဲ့ရှိတဲ့ဥစ္စာတွေကအနှစ်တစ်ခုကိုထုတ်ယူပါဆိုရင်ဒါနဆိုတဲ့အနှစ်ကိုလက်ခံဘာဖြစ်လို့လဲဒီရှိတဲ့ဥစ္စာတွေကဉာဏ်သူငါးဌာနနဲ့အမြဲတမ်းဆက်ဆံနေတယ်ဉာဏ်သူမျိုးငါးပါးနဲ့အမြဲတမ်းဆက်ဆံနေတဲ့အတွက်အချင်းမင်းပြည့်စုံသွားနိုင်တဲ့သဘောရှိအဲဒီဉာဏ်သူငါးဌာနကြောင့်ပြည့်စုံကြောင်းကြည့်သွားတယ်မယ်ဆိုလို့ရှိရင်ဒီဘာမျက်အနှစ်တရာကြိုင်းချက်ပါတယ်လဲလို့ပြန်ပြီးဆက်ဆင်ကြည့်တဲ့အခါအနှစ်တရာဘာမှမရှိဘူး။နောက်တစ်ခုဉာဏ်သူငါးဌာနတို့ကမပြည့်စုံဘူးသား။အသက်ဆုံးတိုင်အောင်မဲ့ဒီရှိတဲ့ဥစ္စာဖြစ်တဲ့ကဒီရှိနေပါတယ်ဆိုတော့လေအထောကြီးထုတ်ပြီးတော့မိမိကတမန်တော်လောကကိုဒီဥစ္စာဖြစ်တဲ့ကိုယူဆောင်တော့ဖို့ရမလို့မှမစွမ်းနိုင်ဘူး။မစွမ်းနိုင်တဲ့အတွက်ကြောင့်ဒီဥစ္စာဖြစ်နေတဲ့ကအနှစ်တစ်ခုကိုထုတ်ယူပါဆိုရင်ဒါနဆိုတဲ့အနှစ်တစ်ခုကိုထုတ်ယူရနိုင်တယ်ဒီနေ့အလှူခြင်းများနော်ပြုလုပ်နေတဲ့ဌာနမျိုးပေါ့မိမိရရှိနေတဲ့ဒီဒီဥစ္စာဖြစ်နေတဲ့ကအနှစ်သာရတစ်ခုကိုထုတ်ပြီးယူလိုက်တဲ့အချိန်ခါမှာဒါနဆိုတဲ့အနှစ်သာရတစ်ခုကျန်တယ်ဒီဒါနကအနှစ်သာရလို့ဘာကြောင့်ပြောရတယ်လဲဆိုတော့ကောင်းမှုကုသိုလ်တစ်ခုပေါ့ပြုလိုက်ပြီဆိုရင်ဒီကုသိုလ်ကပြုစုပြောဆောင်လိုက်တဲ့အချိန်ခါမှာဖြစ်ပေါ်သွားတဲ့ကုသိုလ်စေတနာရင်းများစွာရှိတယ်။ဒီကုသိုလ်ကတော့မပြုစုမပြောဆောင်ပြီးရှင်ဝိမတ်ကျွတင်ကျန်စီစေကုသိုလ်သူဆောင်ချပွဲခြင်းအဆက်ရှိတဲ့ဘုရားစေတနာကုသိုလ်စေတနာရင်းလည်းများစွာဖြစ်တယ်။ဒီလိုပြီးတဲ့နောက်ပိုင်းကာလဒီကုသိုလ်ကတဖန်ပြန်ပြီးတော့အမှတ်ရနိုင်ခဲ့တယ်ဆိုရင်ဝမ်းသာဝမ်းသာနဲ့တော့အမှတ်ရပြီဖြစ်ပါလေ။ဉာဏ်နဲ့ရှင်းပြီးတာဖြစ်ပါစေ။ကုသိုလ်ရင်အကျဉ်းချင်းထပ်ထပ်တက်တော့ပြုနေတာလည်းအတူတူပဲလို့ဒီလိုဆိုတယ်။ဒီတော့ကုသိုလ်ကောင်းမှုကုသိုလ်တစ်ခုပြုလိုက်တဲ့ပုဂ္ဂိုလ်ရဲ့တန်တမှာမပြုမီပြုခြင်းပြုပြီးကာလတော့နဲ့ကုသိုလ်စိတ်တို့ပါအစဉ်နေနေရသော်ဖြစ်ပေါ်သွားတယ်။ဖြစ်မှန်းတဲ့ဒီကုသိုလ်စိတ်အစဉ်တို့ဒီပြည့်စုံကျုံးပြီးသွားတယ်လို့ဒုမတံများတော့အဖြစ်မရှိဘူး။ဒါတော့အဖြစ်ဆိုရတာကဒီကုသိုလ်စိတ်စေတနာတွေကမနောရဝဇ္ဇသောခုနှစ်ကျင်းတရားရုံးနှစ်ကျင်းဆိုပြီးတော့ဒီလိုဖြစ်တယ်ပဲထားပါတော့နော်ထားပါတော့ဆိုတာကတော့ပိစ္ဆဒရဝိသီမှာလည်းကုသိုလ်ဇောတွေဖြစ်နေပါလေဆိုတော့ဒီကုသိုလ်ဇောတွေကမိန်းတန်နေကျိုးအစရှိနေအလွန်အရှိမြင့်နေတဲ့အကျိုးတွေကိုပိတ်နေတဲ့ဆောင်းအားတော့မရှိဘူးပိစ္ဆဒရိကဇောတွေကမုဒိအကျိုးလောက်တော့ပိတ်နေတဲ့သဘောရှိမနောရိကဇောဝိသီအစဉ်နဲ့မှပါနေတဲ့ဇောတွေကတော့ဉာဏ်တော်အဖြစ်ပါလေမင်းကြီးကဝိသုယောက်ကဆက်ပြီးနောက်ပိုင်းဖြစ်ပေါ်တော့တဲ့ဇောတွေကအရှင်ဝါအောက်ကောင်းခဲ့ရင်တော့မိဘတွေတို့ကိုပေးနိုင်တဲ့စွမ်းအားလို့တဲ့အထက်ရောက်ပြီအထက်ရောက်ရှိတဲ့ဆရာကဗရမဇောစေတနာကလူပစ္စုပန်ဘဝမှာအကျိုးပေးနိုင်တဲ့သဘောရှိတယ်။ဗရမဇောစေတနာကဒုတိယမြောက်ဘဝမှာအကျိုးပေးနိုင်တဲ့စွမ်းအားရှိအနည်းဆုံး၅ချက်တို့ကတော့မိဘမရသေးလို့သန္တရာကြီးဆိုတာသင်္ချာတည်ရှိနေကြတယ်ဆိုရင်ဒုသန္တရာကြီးတစ်ယောက်မှနေနေဘောမှာအကျိုးပေးနေတဲ့သဘောရှိပါညုံသွားတဲ့သဘောမရှိဘူးဒီတော့မနန္ဒရိကဇောဝိရိကောင်များရင်အလေသောငါးတာဆိုတာလည်းအကျိုးပေါင်းများစွာရှိခဲ့အဲဒီအလေသောငါးတာလို့ရဆိုရင်တတိယညုံသွားတဲ့သဘောရလို့များတော့အဖြစ်မရှိဘူးအဟောတိကံဖြစ်တယ်လို့မရှိဘူးအခွင့်တဲ့နဲ့ဘဝမှာအကျိုးကိုဖြစ်စေနိုင်တဲ့ဆိုရင်လည်းအကျိုးပါရှိတယ်ဒါမှဒီဆိုရင်လည်းကျင်းဝဒီနေတယ်လို့မြင်ရင်လည်းသောကမှုကုသိုလ်ရှင်
တတဝအိယုံနာမန္တအရှင်မလိုက်ပြီးတော့ဒီမှာဒီနေရဲ့ဒါကြောင့်အဲ့ဒီဒီနေတဲ့ဒီစိုက်ရင်ကမ္မတတ်ထည်ရတာတချိန်မှာသူမျိုးနဲ့တောက်တာနေတဲ့အကျိုးနဲ့အမျိုးမျိုးကိုဖြစ်ထုံးပေါ်ပေါက်လာလို့တောင်းဆက်ဆောင်ပေးနိုင်တဲ့စွမ်းအားရှိနေတယ်။အဲ့ဒီလိုစွမ်းအားရှိပြီးတော့ဒီနေဥစ္စာတောင်းကြီးတွေကိုမိမိကတမန်တော်ဘာတော်ယူဆောင်သွားနိုင်တဲ့သဘောမရှိတော့လဲ။ကောင်းမှုလို့ဆိုရက်ဒါနဆိုရက်အနှစ်သာရတခုကိုထုတ်ယူပါရင်ဒီဒါနဆိုရက်အနှစ်သာရကအနုဂါမိကအရှင်းအုံးဖြစ်ပါလေ။ဘဝရဲ့ရုပ်နာတန်တဲ့အရှင်နောက်တော့အရှင်မဘာထက်ကြမဘာလိုက်ပါပြီးအကျိုးပေးနိုင်တဲ့သောအရှိတဲ့ရှင်အုံးပဲ။ရုပ်နာဘဝမှာအလုံးရှိနေတဲ့ရှင်အုံးအမျိုးမျိုးကိုဖြစ်ပေါ်စေနိုင်တဲ့သောအပြည့်အဝအရှင်းနေတယ်။ဒါကြောင့်ရှင်းရှင်းတော်ကောင်းကြီးကယံလူငါးကံတို့နဲ့စိတ်ဆန်နေတဲ့ဒီရင်ဥစ္စာတွေတက်ကဒါနဆိုတဲ့အနှစ်သာရကိုထုတ်ယူပါတော်မူကြတယ်။ဒါနဆိုတော့မကလေးဘူးနောက်တစ်ခုသူဆက်စဉ်းစားတယ်။ဘဟုရောကသန္တရဏဘာဝိနအတ္တရသတိရသတိလဝနေတုမိဝနာတိသမန္တရော။ဘဟုရောကသန္တရဏဘာဝိနရောကအမျိုးမျိုးနဲ့ဆက်ဆံနေသည့်အတွက်ကြောင့်အတ္တရလအနှစ်သာရဘာများမရှိသောတိရသခန္ဓာကိုဤသီလဝန္တေတုသီလရှိတဲ့အရှင်ကောင်းအရှင်မြတ်တို့၌အတိဝါဒနာဒီကမှာရှင်းခေါ်ခြင်းအဆရှိသောပြောပရိပါတိကတာဝရအဖြစ်သာရပါပေသည်ဒီခဏကုန်ကြီးကိုပြန်ပြီးဆက်ရှိပြီပါရောဂါအမျိုးမျိုးတို့နဲ့အများအားဆက်ဆံနေလေဒီပရိသတ်ထဲမှာအဲ့ငယ်ဒီပဲဖြစ်ဖြစ်ကြီးကြီးပဲဖြစ်ဖြစ်အနာရောဂါကျင်းတဲ့ပုဂ္ဂိုလ်မနှောင်းမြောင်းပါလေခေါ်နေတဲ့ပုဂ္ဂိုလ်တော့အများဆုံးပဲနေတူတယ်နော်ရောဂါအမျိုးမျိုးနဲ့ဆက်ဆံနေတဲ့ပုဂ္ဂိုလ်တွေဖြစ်ကြတယ်ဒီခန္ဓာအင်းကြီးဟာရောဂါအမျိုးမျိုးနဲ့ဆက်ဆံနေတဲ့အတွက်ကြောင့်ခန္ဓာအင်းထဲမှာအနှစ်သာရကိုလည်းသိရှားဖွေခြင်းဘာအနှစ်သာရမှမရှိဘူးအနှစ်သာရဘာမှရှားမရဘူးဆိုတော့ဒီခန္ဓာအင်းကြီးထဲမှာရောဂါအမျိုးမျိုးကြောင့်ပေါက်ပြန်ပြန်ရှိနေတဲ့သဘောဝါးတွေကများတယ်ခန္ဓာဒုက္ခကိုပြင်းနိုင်တော့အောင်အခြေခြေအခိုင်အမာနှစ်သာရအပြင်ဒီနေတဲ့သဘောဝါးတက်ဆိုတာမရှိဘူးအလုံးပြင်းပြင်းပြင်းနေတဲ့အနိစ္စတရားတွေဖြစ်ခြင်းဖြစ်ခြင်းဖြစ်နေတဲ့ခံရတဲ့ဒုက္ခတရားတွေမပြည့်စုံတဲ့အကျင့်ကအခိုင်အမာနဲ့တရားအဖြစ်ဒီလေအတ္တမဟုတ်တဲ့အတ္တမရှိတဲ့အနတ္တတရားတွေသာဖြစ်နေကြတယ်။နိစ္စဒုက္ခအနတ္တဧကံရှင်ဖြင့်မှန်နေတဲ့ဒီတရားတွေထဲမှာနိစ္စဒုက္ခအတ္တဆိုတဲ့အမှုကိုလိုက်ပြီးရှားဖွေကြည့်ရင်ဘယ်လိုမှရှားဖွေလို့မတွေ့နိုင်ဘူး။အနိစ္စတရားဘာမှမရှိတဲ့ဒီခန္ဓာအိမ်ကအနိစ္စတရားတစ်ခုကိုထုတ်ယူပါဆိုရင်မိလရှိတဲ့အရှင်ကောင်းအရှင်မြတ်တို့အပေါ်၌ယောတိတိရှိကိုကြည့်ကြည့်ယောချင်းမြတ်တို့ချင်းအဆက်ရှိတဲ့သီလကျွန်းပฏิပတ်ဆိုတဲ့အနှစ်ကိုလည်းထုတ်ယူလို့ရတယ်။ဒါရင်နောက်ဆိုမဟုတ်သေးဘူး။သမထဘာဝနာဆိုတဲ့အနှစ်သာရကိုထုတ်ယူရင်လည်းရတယ်။မိလဆိုတဲ့အနှစ်သမထဘာဝနာဆိုတဲ့အနှစ်တွေကိုထုတ်ယူလို့ဒီခန္ဓာအင်းကြီးရဲ့ကရတဲ့အဲဘယ်လိုရမလဲ။ဒီနေ့ယောဂီတော်ကောင်းတွေဆိုကြပါစို့၅ပါးတိလဆက်ပြီးတဲ့ပုဂ္ဂိုလ်လည်းရှိမယ်။ကိုယ်ပါတိလသောတိနေတဲ့ပုဂ္ဂိုလ်လည်းရှိနေသောအဲဆေဘတိလသောတိနေတဲ့ပုဂ္ဂိုလ်လည်းရှိသောရှိတယ်။ဉာဏ်တော်ပဲရှိမယ်ဆိုလို့ရှိရင်298သောအကျင့်အဖြစ်298သောအကျင့်အဖြစ်ဂရေ900ကျော်သောသိက္ခာပုဒ်ကြီးကိုယုတိသောဖြစ်ခြင်းနေတဲ့တော်ကောင်းနေတဲ့သွားခြင်းပါကြ။သာဘာလို့နေတယ်လဲလို့ပြန်ပြီးဆက်ကြည့်လိုက်တဲ့အချိန်ကမှအနှစ်သာရဘာမှရှားမရတဲ့ဒီခန္ဓာအင်းကြီးတွေကဒုလဆိုတဲ့အနှစ်သာရတွေကိုထုတ်ပြီးတော့ယူနေခြင်းဖြစ်တယ်။ရှင်ရှင်တရာကောင်းကြီးကဒီအနှစ်သာရဘာမှမရှိတဲ့ခန္ဓာအင်းကြီးတွေကဒီတိလဆိုတဲ့အနှစ်သာရကိုထုတ်ယူသွားကြတယ်။ဒုလင်းရှင်ရှင်တရာကောင်းတို့ရဲ့အထုံးကိုအတွေ့ယူပြီးဒီအနှစ်သာရဘာမှမရှိတဲ့ခန္ဓာအင်းကြီးတွေကတိလဆိုတဲ့ယူစဉ်နေတဲ့အနှစ်သာရတစ်ခုကိုတော့ထုတ်ယူနေတယ်။ဖြစ်နေဆင်းရင်တော့အတိုင်းနဲ့အလုံးပဲဘာမှပြောပြရမရှိဘူး။နောက်တစ်ခုကဝိပဿနာပိုင်းကိုတိဒါဖွင့်ထားတဲ့အတွက်ဒီခန္ဓာကိုယ်ကြီးတွေကဒီတိလဆိုတဲ့အနှစ်လောက်ကထုတ်ယူလို့ရသလားဆိုတော့မဟုတ်ပါဘူးနော်။မမထဘာဝနာဆိုတဲ့အနှစ်တွေကိုလည်းထုတ်ယူမယ်ဆိုရင်ဒီခန္ဓာအင်းကြီးတွေကထုတ်ယူလို့ရတယ်။ဘယ်လိုရလဲ။ဒီတရားနာနေတဲ့ပုဂ္ဂိုလ်တရားဟောနေတဲ့ပုဂ္ဂိုလ်အလုံးပဲပြန်ပြီးသတ်သိကြည့်လိုက်ရင်အသက်မရှိဘူးလား။ရှင်နေတယ်အဲ့ဒီအသက်ရှိတာဘယ်မှာဖြစ်တယ်ဒီခန္ဓာအင်းထဲမှာဒီကနေ့အိမ်ထဲမှာဖြစ်နေတဲ့ဒီအတိုင်းရှင်မှုဆိုတဲ့လုပ်ငန်းရှင်တစ်ခုကိုဘုရားရှင်ရဲ့အလိုတော်ကြအတိုင်းဆက်လက်ကြတာအတိုင်းရှင်းတတ်ပါစေ။အရတ္တဟုအသိမပေါက်နိုင်ဘူးလား။ဟုတ်တယ်။ဒါဒီကနေ့အိမ်ကြီးတွေကအမြဲရှိနေတဲ့ဓဘာဝတွေတက်ကအနှစ်ကိုထုတ်နေခြင်းတမျိုးပဲ။နောက်တစ်ခုဒီကနေ့အိမ်ကြီးတွေမှာသံမြင့်မင်းကြီးဖြစ်တဲ့လက်တွေတော့ရေစက်တွေ32ခုထပ်တော့အစ်အုပ်ကုန်နေမရှိဘူးလား။ရှိတယ်။
အဲ့ဒီ32ခုဓာတ်အစုအပုံတွေကိုယောဂဝဆရာပုဂ္ဂိုလ်ကဉာဏ်ပညာမျက်ရှိဖြင့်တကယ်တမ်းမြင်အောင်ရှိပြီပါအနှစ်တွေကိုအများကြီးထုတ်ပြီးလို့ရဘယ်လိုရမလဲဒီ32ခုဓာတ်ကိုဣဇ္ဇတမသိတိကမြင်ပြီးဆိုတဲ့သူတော်ကောင်းကဗိဓာကိုလည်း32ခုဓာတ်မြင်အောင်လှမ်းရှုရတယ်သူတဲ့ယောဂီပုဂ္ဂိုလ်တွေဒီထဲမှာများစွာပါပါလိမ့်နော်မရှုတဲ့ပုဂ္ဂိုလ်တွေအတွက်အနည်းငယ်အတူတူပြီးပြောမယ်ဆိုရင်တော့ဒီကနေ့မှာတင်ပြတဲ့ရှင်တို့အရာပြောတာပါနော်။ဘာနာပါဏနဲ့ပဲဖြစ်ဖြစ်တကြီးလေးပါနဲ့ပဲဖြစ်ဖြစ်ပထမသမာဓိကျောင်းရပါတယ်။ဘာနာပါဏနဲ့ဒီကောင်ကြီးလေးဝင်နေထွက်နေနာတိပြတ်သမောတဲ့လောကကြီးမှာစိတ်ကလေးကိုညင်အောင်လေးပေါ်မှာညင်အောင်ကြိုက်။ကြိုက်လိုက်တဲ့အချိန်ကမှဒီလေးလေးမှာညင်ပြီးဆိုရင်အရှင်အတောအစအစုံအကုန်လုံးထင်ကြက်ပြီးအောင်တစ်စုံတစ်စုံကျင်းသွားရ။ညင်လိုက်လို့အစအစုံကလေးလေးကိုမိပြီဆိုတဲ့အခါမှာဒေါ်ချင်းကမှဒီလေးလေးတင်ဝိပြရမယ်ဆိုတဲ့ဉာဏ်ချက်ဖြင့်ညင်ကျင်လိုက်ပါစေ။အစာဆုံးအကုန်လုံးပြီအောင်ရှုရတယ်။ဒုဂျင်းနဲ့ဒုဘာကြီးအစာဆုံးအကုန်လုံးပြီအောင်ရှုရတယ်။အဲဒီလိုရှင်းရင်းကနေလေးကတဖြည်းဖြည်းဒုနေသွားပြီ။မိမွေးနဲ့နေမှာရှင်းကလေးကိုညီအောင်တတ်လိုက်ပြီဆိုတော့ရှင်းတယ်။ဒုဂျင်းကမှဆယ်တိုင်းလောက်သာများတော့အချင်းပေါ်လေးညက်တဲ့ညီညီပါသေးတနင်္လာနေ့ဆက်လို့ညက်တဲ့ညီမကြီးများတော့ဖြစ်နမိပေါ်တတ်ပါလေ။ဒုနမိခိုင်ရလာတဲ့အချိန်ကမှဒီနမိကိုအချိန်ခံပြီးတော့နော်။ဗမာရီကိုဆက်နေပြီးတော့ခဲ့ရင်ဒီနမိကလည်းဩကနမိရှုမယ်။ရှုရကနေပြီးတော့နောက်ဆုံးပြိဖက်ကအလုံးကြည်လင်တော့ပါတဲ့နမိတ်ဆိုင်ဆိုင်ကိုကုတော်မယ်။ဘုရားပြီဆိုလို့ရှိရင်တော့ထိုအချိန်ခါမှာထိုပရိသကကြည်လင်တော့ပါလိမ့်တဲ့နမိတ်မှာဘာဝနာစိတ်ကိုညီဝဆောင်ကပ်ပြီးဒလိုင်းညာကျက်တဲ့ရှင်နေနေဆိုရင်ထိုပုဂ္ဂိုလ်ထိုအချိန်ခါမှာအတိတိလတိခာအတိစိတ်တိခာအတိဒိညာတိခာခေါ်တဲ့တိခာတုံးရအတိမြတ်ကိုထိုအချိန်ခါမှာဖြစ်ပြီးပြီးဖြစ်နေပြီ။လီလဆိုတဲ့အနှစ်သာရတမာတိဆိုတဲ့အနှစ်သာရပညာဆိုတဲ့အနှစ်သာရတွေကိုထိုအချိန်ခါမှာဒီခန္ဓာအင်းကြီးတွေကထုတ်နိုင်တဲ့စွမ်းအားဖြင့်ပေါ်လာပြီ။ဒီလိုဒီလာလေဒီနေရာမှာတတိသံဝရနဲ့ဝရိယသံဝရအစိုးပြီးတော့ဒီလာအရာဖွင့်ထားပါလေဘယ်လိုတတိသံဝရလဲလို့မေးတော့ဒီကျင်ရင်တော့ပါနေတဲ့အာနာပါနပရိဘာကနမိတ်မှာဘာဝနာစိတ်ကနေရာဆောင်တက်ပြီးပြီးတော့ဆိုရင်ဘုံအချင်းကမှအလုံးအကောင့်တဲ့တတိကိုပေါ်နေပြီတတိမရှိဘဲနေတဲ့ဒီအချင်းမြတ်သောအဆင်မရောက်တတ်ပါဘူးနော်အဲဒီတတိကကာမိစ္ဆန္ဒနိဝရဏအစရှိတဲ့ကိလေသာနိဝရဏအငြိစိတ်ကိုအနန္တကျင့်မရအောင်တကယ်ရတခွင်တုတ်တော့ပိတ်ထားစံပြီးထားတတိသံဝရလို့ခေါ်တယ်ဒါကတတိသံဝရလို့ခေါ်ဆိုအပ်တဲ့သီလဆိုတဲ့အနှစ်ကိုထိုးခြင်းကမှထုတ်ယူနေခြင်းဖြစ်တဲ့နောက်တစ်ခုဉာဏ်တော့ပါနေတဲ့ဒီအာနာပါနပရိဘာကနမိအာယုမဘာဝနာစိတ်ကညှဆောက်တတ်ပြီးဒီတော့ပြီဒီနေ့လို့ရှင်ထိုပုဂ္ဂိုလ်ရဲ့တန်တမာတမာတိသိက္ခာဝင်လာပြီနောက်တစ်ခုရင်တော့ပါနေတဲ့သတိဘာကနမိတ်ကိုထုတ်ပြင်ကြည့်နေတဲ့သဘောဉာဏ်သဘောထိုးချင်းခါမှာပေါ်နေပြီထုတ်ပြင်ကြည့်တယ်ဆိုတော့ကရေရွတ်တမ်းမှန်ပေါ့လေတရားရှင်မို့တရားရှင်ကမပြည့်ရင်ကဒီအာနာပါနသတိဘာကနမိတ်ဆိုတာမမြင်ဘူးတရားရှင်ဟောကြားတော်မူတဲ့အတိုင်းသတိတွေကကျင့်လိုက်တဲ့အချိန်ခါကျမှဒီအာနာပါနသတိဘာကနမိတ်ဆိုတာမြင်ဘူးတယ်ဆိုတော့ဒါကိုထွန်းဖောက်ကြည့်တယ်လို့ခေါ်တာမတူသေးတဲ့တရားတော်တစ်ခုတရားမြတ်တစ်ခုကိုထွန်းဖောက်ကြည့်ဒါကိုဒါနတမာတိတိလို့ခေါ်ဆိုအပ်တဲ့ပညာလို့ခေါ်ပါတဲ့သိသိအစင်းမျိုးဘရမတာသစ္စာတွေကိုတို့တင်သိနေတဲ့ပညာလို့အစင်းတော့မမြင်ပါဘူး။ဒါပြည့်တဲ့ဒီနေရာမှာသိစာတို့ရဆုံးရဲ့နောက်တစ်ခုကတော့ဝရိယသံဝရဖြစ်တဲ့ဒီလောက်။ဒီကျင်ရင်တော့ပါနေတဲ့ဥပ္ပါဒနမိတ်တစ်ခုလေးမှာဘာဝနာစိတ်ကမြင်ရဆက်ကပြီးဒီနည်းအောင်ကြိုးစားအပ်ထုတ်နေတဲ့လုံလဝရိယဆိုတာရှိပါလား။ပြည့်တိကဝရိယပဲ။ခိုင်းကဝရိယကတော့အထက်ရောပါပါတဲ့ဒီနေရာမှာသတိတိကဝရိယကအဓိကဖြစ်နေတယ်သောတိတိကဝိညာဉ်ကိုလည်းသီလသံဝရသံဝရတရားကိုခေါ်ပါတယ်သီလထဲမှာပါတယ်။ဒါကဒီကျင်နေတော့ပါလိမ့်တော့ဥပဒ္ဒနာမိကိုအာရုံယူပြီးတော့သီလဆိုတဲ့အနှစ်၊တမာတိဆိုတဲ့အနှစ်၊ပညာဆိုတဲ့အနှစ်တွေကိုထုတ်ယူနေဆိုရင်ထုတ်ယူလို့မရဘူးလား။ဒီကနေ့တည်းယူတတ်လို့ရှိရင်ရပါလား။ဘဝတိုင်းမှာအသက်ရှင်နေတာဖြစ်တော့မိတို့ဟာဒီသာဘာမှအနှစ်သာရမရှိတဲ့ဒေါသအမျိုးမျိုးတို့နဲ့အမြဲတမ်းဆက်ဆံနေတဲ့အတက်ကအနှစ်သာရဘာမှမရှိတဲ့ဒီခန္ဓာအိမ်ကြီးတွေကနေပြီးတော့ဒီအနှစ်ကလေးတစ်ခုကိုထုတ်ယူနေဆိုရင်ထုတ်ယူလို့မရဘူးလားဟုတ်ကဲ့ဒါဘုရားရှင်ကိုယ်တော်လည်းကျင်းပြီအခုလို့အတွက်အမှန်တရားအခွင့်မကောင်းဘူးလားကုကောင်းတယ်နောက်တစ်ခုခန္ဓာကိုယ်မှာမားတဲ့သဘောမရှိဘူးလားရှိတယ်ကျန်းတဲ့သဘောလေးတဲ့သဘောတွေမရှိဘူးလားရှိတယ်ပြောတဲ့သဘောထိုးတဲ့သဘောပေါ်တဲ့သဘောတွေမရှိဘူးလားရှိတယ်ဒီခန္ဓာအင်းကြီးတွေမှာဒီခန္ဓာကိုယ်တွေမှာရှိတယ်ပထဝီဓာတ်ဒီခန္ဓာကိုယ်တွေမှာယောရှိဖွင့်ရှိတဲ့သဘောအဘောဓာတ်လည်းရှိတယ်ဒီကနအင်းကြီးနဲ့မပူတဲ့အေးတဲ့သဘောတည်ဆောက်တယ်လည်းရှိတယ်။ဒီကနအင်းကြီးနဲ့မှာထောက်ကန်တဲ့သဘောတောက်ကန်တဲ့သဘောဆိုပြီးဝါရတတ်တယ်လည်းမရှိဘူးလား။ရှိ
အဲ့ဒီကဏ္ဍအင်းကြီးဟာပြန်ကြည့်လိုက်လို့ရှိရင်ခဏကပြောတဲ့အတွက်ရောဂါအမျိုးမျိုးလို့နေစိတ်ဆံနေတဲ့အတွက်ကြောင့်အနှစ်သာရကြံကြည့်တော့ဘာမှမရှိဘူးသို့တော့အဲ့ဒီအထက်ကနေလက်ကြီးလေးပါဆိုတဲ့သဘာဝတည်းကိုထုတ်ပြန်ကြည့်နေတဲ့သတုဓာတ်ဝဝထာနဲ့ညာခေါ်တဲ့အနှစ်ကိုထုတ်ယူနေခြင်းယူလို့မရဘူးလားညာနေတယ်အဲ့ဒီကအနှစ်ကိုထုတ်ယူတတ်ပါစေမိမိတို့ကဆက်ကြည့်လေးပါဆက်သမာဓိကြောင်းလိုက်တဲ့အချိန်ကမှအချိန်ပေါ်မှာအချိန်မှဆက်ပြီးသမာဓိကြောင်းလိုက်ရင်အကြည့်တတ်အကြည့်တော့ဆိုင်ပြည့်တယ်ဒီအကြည့်တော့အကြည့်ချက်ပါဓာတ်ကြီးလေးပါကိုဆက်ပြီးတော့စိုက်ရမယ်ဆိုရင်ဒီအကြည့်တော့အကြည့်ချက်ကြီးတဲ့ကသမာဓိစွန့်ရင်နဲ့သမာဓိနဲ့ရှင်တတ်နေတဲ့ဉာဏ်ရဲ့စွန့်ရင်အနုဘောကြောင့်လင်းရောင်ကြီးစွန့်ရင်ဒီချက်ဆက်လာတယ်ထိုအချိန်ကမှဒီ32ခုတရားတွေကိုသားရှိလေရတယ်။ခဏကကျင်းနေတော့ပါနေတဲ့အာနာပါနပြိပကနမိတ်တခုပေါ်လာပြီဆိုသောနမိတ်ကိုအရှင်ခိုင်းရောပရမေဇန်ဒုတိယဇာတတိယဇာသရုတ်တော်ဇံကုင္လိုက်ရတယ်။ထိုဇံသမารိတွေကိုအရှင်ခိုင်းပြီး32ခုတရားတော်ပြန်ရှုနိုင်သလိုရှိနေဒီခန္ဓာအင်းကြီးတော့32ခုတရားတွေ့နိုင်တယ်။အဲဒီ32ခုတရားကိုအစ္ဆဒမအဝဝဇာလေ့လာပြီးတဲ့ပုဂ္ဂိုလ်သူတော်ကတုဥ္ကမိဒ္ဓမှာကြောင်းပြီးလေးရောင်ကြီးဆိုရင်အကုန်ကြီးဖြင့်လှမ်းရှုနိုင်သလိုရှိနေဗိဒ္ဓ32ခုတရားတွေ့နိုင်တယ်။ရောဂါအမျိုးမျိုးတို့နဲ့ဆက်ဆံနေတဲ့ဒီခန္ဓာအင်းကြီးတွေကဒီ32ခုဓာတ်ဆိုတဲ့ကုဋ္ဌာတအစုပ်ပုံတွေကိုဉာဏ်နဲ့ဉာဏ်ကြီးဖြင့်ထောချင်းကမှနောက်ထပ်အနှစ်တွေထပ်ထုတ်ပြီးတော့ရပါတယ်ပြောရမလားဒီ32ခုဓာတ်ကိုယောဂာစိတ်တို့ပဲပြိကုဒ်အနေနဲ့နှလုံးသွင်းဆိုင်နဲ့ပရမဇန်သမာဓိဖြစ်တယ်ဒီ32ခုဓာတ်ကိုပဲဒါကြီးလေးပါအနေနဲ့ဓကမရအနေနဲ့ပွားကြမယ်ဆိုရင်လည်းစနစ်တကျတော့ပွားပါသည်ရတ္တဖို့အစီပေါက်နိုင်တယ်ဒီ32ခုဓာတ်ကိုပဲအယောင်အနေနဲ့နှလုံးသွင်းကြမယ်ဆိုလို့ရှိရင်လည်းဝန္ဒကတိုင်းလေးမျိုးကိုရရှိနိုင်တယ်နိလအနိယောကတိုင်းပိဋကအဝါယောကတိုင်းလောဟိတအနိယောကတိုင်းဟောဒတာအဇောကတိုင်းဆိုပြီးကတိုင်းလေးမျိုးရတယ်အဲဒီကတိုင်းတရားတွေကဒီဘောဓရဇံဒေသကဏိယ၅ပါးသရုပ်ကဏိယသရုပ်ဒဇံအတိတော့နိုင်တယ်သက်ပြီးလေးကျင်နဲ့ဆက်လို့ရှိရင်ဒီကတိုင်းတွေကိုအခြေခံပြီးဆက်လက်လေးကျင်အိုက်ပေါ်ဆိုတာဇနမာတိကိုအတိဆက်ခဲ့အနှစ်သာရဘာမှဆံမရတဲ့ဒီခန္ဓာအင်းကြီးတွေကတမထဘာဝနာဆိုတဲ့အနှစ်တွေကိုထုတ်နေတယ်ဆိုရင်မရဘူးလားရတယ်အဲ့ဒီလိုကအဖြစ်ထုတ်ယူတယ်ဆိုလို့ရှိရင်ပေါ့လေဘုရားလိုအဲ့လိုဘဝရေဟာတစ်စိတ်နဲ့တည်းရှိရင်ရင့်တဲ့ညင်သွားနိုင်တဲ့သဘောလည်းမရှိဘူးလားရှိတယ်တော့ဘဝကိုလည်းလည်းတောင်းတရမယ်လို့ကိုကြီးမဆိုးလို့ပါဘူးဒါပေမဲ့လို့ဘဝကိုဆုံးအောင်မပြုတ်လို့နိုင်လို့မပြည့်နိုင်လို့ဆိုလို့ရှိရင်ဒီလိုအဖြစ်ထုတ်ယူတဲ့အချင်းကြီးလို့တဲ့မိမိတို့အတွက်ထောက်ရည်ကြည့်အောင်မဖြစ်နိုင်ဘူးလားဖြစ်နေတယ်ဟုတ်ကဲ့ဒီအဖြစ်လောက်တည်းထုတ်ယူလို့ရတယ်လားဆိုတော့မဟုတ်သေးဘူးနောက်ထပ်လာပြီအနိစ္စဗုဒ္ဓဘာဝိနအန္တရာသီဓာတအနိစ္စတိဝတိနဝိပဒနာယောဂတာရောအနိစ္စဗိဗုဒ္ဓဘာဝိနရှင်းချင်းပြည့်ချင်းအနိစ္စသဘောသတိတို့ဖြင့်အမြဲတမ်းရှင်းပါနေစေခန္ဓာဤသို့ဖြင့်အတွက်ကြောင့်အန္တရာသအနိစ္စရာဘာမြတ်ကျမ်းသာဤသို့သောဇီဝိဓာတအတက်ဤသာရောအနိစ္စရာတိကအနိစ္စတိဝတိနအနိစ္စသတိတို့ရဲ့အသောဖြင့်ဥပဒနာယောဂဝိပဒနာဘာဝနာကမ္မဋ္ဌာန်းကိုစီးပြန်အထုတ်ခြင်းလေသည်ဒီခန္ဓာအိမ်ထဲမှာရုပ်ဇီဝိတ္တနာမ်ဇီဝိတ္တဆိုပြီးဇီဝိတ္တနှစ်မျိုးရှိတယ်အဲဒီဇီဝိတ္တဉာဏ်လေးကသမုဒိမရဏနဲ့ဘဝတခုမှာအဆုံးသက်လေးသွားအပ်တဲ့မရဏနော်သမုဒိမရဏရဲ့အဲနောက်တခုကပရမတ္ထမရဏနော်ပရမတ္ထအားဖြင့်တော့ကြည့်နေစဉ်ဒီရုပ်ဇိဝိတ္တကစိတ္တခဏ16ချက်တန်းစီတယ်။နာဇိဝိတ္တကစိတ္တခဏ10ချက်တန်းစီတယ်။ကြည့်လိုက်ကြည့်လိုက်နဲ့အများအားတော့ပြီးလေးမျိုးပါတယ်။ဒါပရမတ္ထသစ္စာမျိုးကဒီပြည့်ပြည့်ရှိခြင်းပရမတ္ထမရဏဖြစ်ပါတယ်။သမုဒိမရဏဆိုတာကတော့ဘဝတစ်ခုမှတစ်ခါသိခြင်းကိုသမုဒိမရဏလို့ခေါ်ပါတယ်။အဲဒီမသိဟိအတိသမုဒိမရဏမသိဟိအတိလေးမှဒီဒီဒီထင်ရှားရှိနေတော့ယုံနာဓမ္မသင်္ခါရတရားတည်းကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်သင်ပြီးတော့ဒီနည်းဝိပဿနာရှိနိုင်တယ်ဆိုရင်ဒီအသက်ရှင်ခြင်းဒီဒီနေဆိုတဲ့သဘောဝတစ်ခုတည်းကနေပြီးတော့ဝိပဿနာဘာဝနာဆိုတဲ့အနှစ်သာရကိုထုတ်ယူနေခြင်းဖြစ်တယ်ဆိုလိုတာကတော့ဝိပဿနာဘာဝနာကမတိုင်းကိုစီးပြန်နေဆိုတာကမသိဟိသာစီးပြန်လို့ရတယ်သိတော့ပြီးဒီဘောမှာစီးပြန်လို့ရအောင်မလားเนี่ยนบวชน่ะก็ไม่ดีใจได้ตะโพชิเนาะเจตจะอัญชูกะอัธุทากว่าหมัดดีใจได้ตะโพเลยขึ้นไปมีเมียมติเมชะอัธุทาได้ปกติอัพพไม่ดีมีดีบ่มาเจตจะอัญดีวิปัสสนาภาวนากรรมฐานนี่ก็ชี้แจงบ่ได้ไม่รู้ล่ะรู้ว่านี่แหละตลอดยัดต่ออัพพคุณนี่ก็ตัดช่อนี้ก็ได้เนี่ย
တပိတော့ကအဲ့တော့အထုတ်ချင်ပါလေဆရာဒါပေမဲ့ဆိုပြီးတော့သူအဆုံးသတ်ပြီးပြန်ပြန်သွားနော်အဲ့ဒါပေမဲ့ဒီခင်ဗျားတို့ကပြန်သွားနေတဲ့ပုဂ္ဂိုလ်တွေကအနိစ္စရဘာမှရှင်းရတဲ့အနိစ္စဒိဋ္ဌိအနတ္တသဘောတရားတို့ပြအမြင့်မြတ်ရှင်းပန်းသိစေခံနေရတဲ့ဒီအသက်ဆိုတဲ့ဒီဒိဋ္ဌိတွေကဒီဒါတွေကလို့ပြီးတော့ဝိပဿနာဆိုတဲ့အနိစ္စရကိုထုတ်နေတဲ့ပုဂ္ဂိုလ်တွေပဲမြေကြော်ဗျာအမိရှိတယ်လို့ပြော